အားလုံးမင်္ဂလာပါအောင်ချမ်းမင်းဘုပ္ပမပြန်လည်ပြီးတော့ကြိုဆိုပါရစေအောင်ချမ်းမင်းရဲ့ညီကိုတွေအားလုံးပဲမင်္ဂလာပါဗျဒီနေ့နိုဝင်ဘာ29ရက်နေ့ကြာသပတေးနေ့ညယူရိုပါလိပွဲစဉ်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမအစောဆုံးပွဲအနေနဲ့စနေ15မှာရှင်ပြိုင်ကစားမဲ့အစတွန်ဗီလာနဲ့ရန်ပွိုင်းမနက်ပိုင်းပေါကြီးရအစတွန်ဗီလာက2လုံးတည်ရီ3လုံး80ရှုံးအစတွန်ဗီလာကအဆင့်6ရမှ9မှတ်နဲ့ရည်တည်နေပြီးတော့အစတွန်ဗီလာဟာ3ပွဲအနိုင်ကြောင့်အဆင့်6မှရည်တည်နေတယ်ဥရောပမှာဆိုရင်အစတွန်ဗီလာကအိမ်ဝင်ရလာကောင်းလေးရှိတယ်6မှတ်တရသေးတဲ့ရန်ပွိုင်းကတော့ပေးကိုများတယ်အခုလည်းအဝေးခွင့်ဖြစ်နေလို့ကိုလည်းပေးရနိုင်တယ်ကိုလည်းရနိုင်တယ်ဥရောပအတွေ့အကြုံရှိတဲ့ရန်ပွိုင်းလည်းပဲကိုရနိုင်လို့မို့ဒီတစ်ပွဲမှာကျွန်တော်ကတော့အစတွန်ဗီလာဘော်ဒီနဲ့အစတွန်ဗီလာကိုပေါ်ရွေးချယ်ပါတယ်ဘက်ကတော့ဆက်နိုင်15မှာကစားမဲ့ရိုမာနဲ့မက်ဂျီလာမနက်ပိုင်းပေါင်းကြီးကရိုမာက1လုံး40ရှုံး3လုံးတည်ရီရိုမာအသင်းဟာ6မှတ်တရတဲ့ပြီးတော့ရုံးကန်နေရတဲ့အသင်းဖြစ်တယ်အခုဘက်မှာလည်းပဲအိမ်ဝင်းဆိုပေမဲ့ရိုမာခဲရုံးကန်အောင်မှာဖြစ်တယ်တစ်ဖက်မှာလည်းမက်ဂျီလာကတော့ဇယားထိပ်မှာဥဆောင်ပြီးတော့နေတဲ့အသင်းဖြစ်တယ်မက်ဂျီလာလည်းပဲကိုရတယ်ဒါမှမဟုတ်ဒီနေ့ဘက်မှာရိုမာအနေနဲ့ခက်ခဲမဲ့ဘော်ဒဝဲဖြစ်လို့မို့နှစ်ဖက်လုံးကိုရနိုင်လို့ဒီဘက်မှာကျွန်တော်ကတော့ရိုမာကိုပေါ်ပဲရွေးပါတယ်နောက်တစ်ဘက်ကတော့ဆက်နိုင်15မှာကစားမဲ့လိုင်လီနဲ့ရိုင်နမိုဇာကတဲ့မနက်ပိုင်းပေါင်းကြီးလိုင်လီက1လုံးသေး3လုံးပေါင်း30စာလိုင်လီက6မှတ်တရသေးလို့ဒီဘက်မှာလည်းရုံးကန်အောင်မှာပါလိုင်လီကအိမ်ဝင်ကောင်းတယ်ကိုလည်းရတတ်တယ်ရိုင်နမိုဇာကတဲ့ကတော့ပြင်သစ်နေတဲ့တွေ့တိုင်းရလက်မကောင်းဘူးဒါမှမဟုတ်ဒီနေ့ဘက်လိုင်လီကိုပြတ်မပြပဲကြည့်ရမှာဒါမှမဟုတ်လိုင်လီဘော်ဒီရွေးချယ်ပါတယ်ကိုပေါင်းဆိုရင်တော့ကိုပေါ်ပဲရွေးချယ်ပါတယ်နောက်တစ်ဘက်ကတော့2နာရီ30မှာကစားမဲ့ဘက်တက်နဲ့ဥထတဲ့ဘက်တက်ကအစင်ကိုရမှ8မှနဲ့ရည်တည်နေပြီဒီနေ့မှာအင်ကွင်းမှာကစားမှာပြတဲ့အတွက်အစင်စကြကိုတရက်တလနိုင်ဖို့အတွက်ဆိုရင်ဘက်တက်ဒီနေ့အင်ကွင်းမှာအနိုင်ကန်လိမ့်မယ်လို့ထင်တယ်ဒါမှမဟုတ်ဘက်တက်ဘော်ဒီရွေးချယ်ပါတယ်နောက်တစ်ဘက်ကတော့နော််ဒီယန်ဖော်တဲ့နဲ့မယ်မိုးမနက်ပိုင်းပေါကြီးကနော််ဒီယန်ဖော်တဲ့က2လုံး40စား3လုံးသေးဖော်တဲ့အသင်းက9မှတ်ပဲရသေးလို့ဒီနေ့အင်ကွင်းမှာကစားမဲ့ပွဲစဉ်မှာအစွမ်းကုန်ကြိုးစားလာမှသိကြတယ်နေပြတဲ့လက်ထက်မှာတော့ဖော်တဲ့ဟာတိုးတက်မှုရှိလာတယ်ကစားသမားပိုင်းမှာလည်းပဲစိတ်ဓာတ်တွေမြင့်မားနေမှသိကြတယ်မယ်မိုကတော့ဒီနေ့ရသည့်ယူရိုပါလိမှာအိမ်ဖြစ်အသင်းတက်ဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ဘက်မှာကျွန်တော်ကတော့နော််ဒီယန်ဖော်တဲ့ဘော်ဒီရွေးချယ်ပါတယ်ဘယ်ဇန်နဲ့ပရိုင်ဘတ်ကိုပေါ်ကြိုက်တယ် BAOK နဲ့ဘရန်ကိုပေါ်ကြိုက်ပါတယ်ကျွန်တော်ညီကိုများအတွက်အကောင်းဆုံးဖြစ်နိုင်မဲ့ပွဲစဉ်များကိုရွေးချယ်ခံမှန်းပြီးတော့တင်ဆက်ပေးလိုက်ပါတယ်အကြိုက်ချင်းမတူဘက်ကန်လို့ရပါတယ်အောင်ချမ်းမင်းပေါ်ကြည့်အပ်ပေးနေကြတဲ့ညီကိုတယောက်ချင်းစတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်